ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒဒေါက်တာအရှင်စီကိနဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း69တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းကိုအကြောင်းလေးတွေကိုပြောပြောလာတဲ့အခါဒီကိုပြောပြောတဲ့ပြောပြောပြတဲ့အကြောင်းလေးဟာဟိုတကယ်ကိုပဲရှိတုန်းကကတည်းကငယ်ကလေးကမှတ်မိနေပြီးတော့ခုထိအမြဲတမ်းလိုလိုပေါ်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 နေတဲ့မှတ်မိတာမျိုးရှိသလားအကြောင်းကြုံမှအကြောင်းဆုံမှခုခိခုခါနဲ့ပေါ့လေအဲဗာလေးကြားလိုက်ရလို့ဗာလေးတွေးလိုက်ရလို့အတို့ငယ်တုန်းကဘလို့ဟဲ့လို့အခုမျက်မှောက်ဒီခေအကြောင်းတွေကိုတွေးပြီးတော့မှငယ်တုန်းကအကြောင်းတွေပြန်ပေါ်တာလည်းရှိတယ်အဲ့ဒါလိုမျိုးဟာလေးတွေလည်းရှိတာပေါ့ဘုံမုံတို့နိုင်ငံဟာ48ခုနဲ့1948ခုနဲ့မှာလွတ်လပ်ရေးရအဲ့ဒီနောက်မှာလွတ်လပ်ရေးနဲ့အတူစိတ်ဝန်းကွဲကြတာတွေအများကြီးပေါ်လာပြီးတော့ပြဿနာတွေရှုပ်ကြဘုံမုံတို့ကိုယ်နိုင်ငံကိုကိုနိုင်ငံရေးအမြင်နဲ့ကြည့်တဲ့အခါကောင်းစေခြင်းနဲ့စိတ်နဲ့ကြည်တဲ့အခါမှာဒီနိုင်ငံဆိုတာကြီးဟာမိသားစုတစုနဲ့ဘာမှမထူဘူးလို့ဒီလိုပဲမြင်တယ်။ဘုံမကူခရိုင်ကကိုမိသားစုကိုဒါကောင်းစေခြင်းနဲ့ဒါအတုတက်စေခြင်းနဲ့မိသားစုတွေချစ်ချစ်ခင်ခင်နေစေခြင်းအောင်ပေါ့ခုလွတ်လပ်ရေးဆိုတာကြီးနဲ့အတူညကမောင်မတွေစိတ်ဝန်းကိုရဲ့ကုန်ညဒါပါနောက်ပိုင်းသူဟာသူဥဆောင်နေတယ်ပြီးထိုက်တဲ့တော့ဥဆောင်တော့ဘုံမုံမြန်မာနိုင်ငံဆိုတာလေရင်ခွင်းနဲ့ပြောရင်ဒီမင်္ဂလာတုံးလေရင်ခွင်းဟာဒီအရှိတောင်အရှာမှာအကောင်းဆုံးဂျပန်တော့တော့မကောင်းသေးဘူးအာရှမှာစင်ကာပူတို့ဘာလို့ဆိုရင်ဒီမာလာအတူယူရတာကြည်ရတာထားပါလေဒါတွေကတော့တစ်ခါတစ်ခေတ်ကရွှေတီးဆောင်ခဲ့တာတွေပြန်ပြောရင်အတိတ်ရဲ့အကြောင်းတွေကိုပြန်ပြောတာမကြိုက်တဲ့သူတွေကအဲတမျိုးမြင်မှာပေါ့လေအမှန်ကတော့ပစ္စုပန်ကောင်းအောင်လုပ်ဖို့လုပ်ဖို့ဆိုတာအတိတ်ကြည့်ပြီးတော့မှကောင်းအောင်လုပ်လို့ရတာတွေလည်းအများကြီးရှိအနာဂတ်ကိုမျှော်ပြီးတော့မှပစ္စုပန်ကိုကောင်းအောင်လုပ်လို့ရတာလည်းရှိတယ်ဒါတည်းတော့ဘုရားရှင်ကိုယ်တော်မြတ်ဒီခေါ်တော်မူတဲ့တရားတွေထဲမှာအများကြီးပါတာအမျိုးဆုံးပါတာအခုဒီရက်ထဲမှာဘုံမှုစိတ်ထဲကြားနေတဲ့အကြောင်းပေါ်မူတည်ပြီးတော့ဘုံမှုစိတ်ထဲဖြစ်တာကသံဃောင်းစင်းကောင်းအမှန်ကတော့သံဃောင်းစင်းဆိုတာကတော့အမျိုးမျိုးရှိတာပေါ့လေဘုံမှုတော့ငယ်တော့သိတာကတော့သံဃောင်းစင်းဆိုတာလူတွေသံဃောင်းစင်းကောင်းတယ်အမှန်ကတော့မြေယာသံဃောင်းစင်းဆိုတာရှိတယ်ကျွမ်းနာတိရိစ္ဆာန်တွေသံဃောင်းစင်းဆိုတာရှိတယ်အများကြီးပေါ့အများကြီးပေါ့ဒီစင်းဆိုတာရှိရတာဘုံမုံတို့မိသားစုမှာပဲကြည်လေကိုယ့်ရင်မိသားစုဘယ်နှယောက်ရှိလဲဆိုကိုသိရတာအဲအဲ့ဒါလိုမျိုးနောက်အမေဆိုရင်အဖေဆိုရင်အဓိကတော့အမေပေါ့အဖေလည်းပါတော့မိဘပေါ့တကယ်တမ်းကျတော့မိဘဆိုရင်ကိုသားသမီးဘယ်နှယောက်ရှိလဲဆိုတာသိရတယ်ကိုသားသမီးနာမည်သိရတယ်ကိုသားသမီးရဲ့အကြောင်းတွေသိရတယ်နောက်ဝင်ငွေဘယ်လောက်ရှိတယ်ထွက်ငွေရှိတယ်အလုတ်နှစ်ခုလုတ်ရင်ဘယ်လုတ်ကဘလောက်ဝင်လဲဘယ်လုတ်ကဘလောက်ဝင်လဲသိရနောက်ဆုံးဂုံပြောမယ်ကိုယ်ကိုယ်အိမ်ကမွေးထားတဲ့ခွေးဘယ်နှကောင်ရှိတယ်ဆိုသိရကြောင်ဘယ်နှကောင်ရှိတာဆိုသိရဒါမှဖုံဖုံပြောတာပေါ့ဒီမိသားစုနဲ့ဒီတိုင်းပြည်နဲ့တူတူပဲလို့ဖုံဖုံကငယ်ကလေးကဒါလိုပဲဖြစ်ခဲ့တကောင်စင်းဆိုတာအဲ့ဒါပဲစီးပွားရေးဘက်မှာလည်းပဲဘလောက်ဝင်ငွေရှိနေလဲတကောင်စင်းဘလောက်တလတလကိုဘသူတွေဘလောက်သုံးနေသလဲဒါထွက်ငွေစင်းဒါသကောင်စင်းရမယ်လက်မှုလေယာဖြစ်နေတဲ့အချိန်မှာကျွဲနွားတွေစင်းရင်ရှိရမယ်သကောင်စင်းရမယ်ဆက်မှုလေယာရှိဖြစ်လို့ရှင်ဆက်ဒီစင်းရင်ရှိရမယ်ဆက်ဒီသုံးလို့ရတဲ့ဆက်ရစင်းရင်သုံးမရတဲ့ဆက်ရစင်းရင်ဒါသကောင်စင်းရမယ်ဒါမင်းအလုံးကတော့လေသိနေကြတာကသကောင်စင်းရင်ဆိုရင်လူဘယ်နှယောက်ရှိတဲ့ကောက်တော်မှာဟိတကောင်စင်းရင်ဆိုရင်လူပဏျောက်ရှိတဲ့ကောက်တော်မှာဟိငယ်ကလေးကဖုံမုံတို့ဟာနိုင်ငံကြီးနဲ့မိသားစုနဲ့တထက်တည်းကြအောင်ကြည်နေတော့ကို့မိသားစုအကြောင်းကိုသိတာ
ဒီကြားတဲ့ထိုက်ကိုပြောတဲ့လားမပြောတဲ့လားတော့မသိပါဘူးအနန္တဂုံရင်ကျေးဇူးရှင်လို့ပြောပြောနေကြတဲ့အဖေမိပေါ့လေအမှန်ကတော့ဖရာတရားတန်ခါယရနာ၃ပါးအနန္တောအနန္တ၅ပါးကလူတွေ၃ညလို့လားဖုံးဖုံးခုတိတော့ပါဠိတော်တွေဖရာဟောစကားတွေတော့မတွေ့သေးဘူးအနန္တောအနန္တ၅ပါးဆိုတာဘာလို့တော့ဆိုရင်မိဘနဲ့ဆရာသမားဖရာတရားတန်ခါကတကယ်ယရနာထိုက်တာယရနာ၃ပါးမိဘဆရာသမားကြတော့ယရနာတွေမပါဘူးလေဘာလို့မပါတာတော့ဆိုတော့ဟိုလိုမိဘတွေလည်းရှိလို့ယရနာမထိုက်တဲ့မိဘတွေလည်းရှိတာအဲ့ဒါကြတော့ပြောရခက်သွားတယ်ဒါပါဒီအပိုင်းကတော့မပြောသေးဘူးဖယားဟာဖယားလည်းဟုတ်တယ်မိဘလည်းဟုတ်တယ်မိဘဟာမိဘတော့ဟုတ်တယ်ဖယားတော့မဟုတ်နိုင်အဲ့ဒါလို့ပြော ဖယားဟာဖယားလည်းဟုတ်တယ်ဆရာလည်းဟုတ်တယ်ဆရာဟာတော့ဖယားမဟုတ်နိုင်အဲ့ဒါလိုမျိုးလေးစဉ်းစားကြည့်ခဲ့ဘူးတာပေါ့လေဇာတ်ထဲမှာလည်းလိုပါဇာပါတာဒါတွေကဒိဗိုင်းထားတို့ကြကြတော့ဗုဒ္ဓဘာသာဝင်သူတော်စင်းနေအနေနဲ့ယန္တနာမြတ်သုံးပါးမိဘနှစ်ပါးအနန္တောအနန္တငါးပါးကြည်ညိုနေတာဥစ္စကိနာဤပြောမှာဟိမိဘတွေကမိဘကိုကြည်ညိုတာမိဘကိုချစ်တာယော့သွားမှာစိုးပါဘူးဖုံဖုံတို့ တွေ့ရကြုံရတာဟာကို့အဖေကို့အဖေမှမဟုတ်ပါဘူးသူများအဖေတွေတချို့အဖေတွေကိုသားသမီးကိုနာမည်တော့မေ့နေတယ်တချို့အဖေတွေကိုသားသမီးရဲ့အတန်းတော်မေ့နေတယ်တချို့အဖေတွေကိုသားသမီးရဲ့မွေးနေ့တက်ကြီးခဏထားအသက်ဘယ်လောက်ရှိမှန်းတော့မသိမေ့နေတယ်ဒါအဖေလုတ်တယ်အမေလုတ်တယ်ဆိုရင်တော့ကို့အရင်သကောင်စင်းရင်တော့သိရမှာပေါ့လေအဲ့ဒါလေးစိတ်ထဲပေါ်လာလို့ပြောပြကြည့်တာ တခုစင်းဆိုတာဒါအရေးကြီးတယ်အင်းတည်းအင်းရဲ့ဝင်ငွေထွက်ငွေမွေးထားတဲ့တရိတ်ဆန်တွေသားတွေသမီးတွေအိုးလူပနေအောင်ရှိတယ်အဲ့ဒီတခုစင်းမှမရှိဒီအိမ်ရဲ့ဝင်ငွေရှာဖို့ကျွေးမွေးဖို့ထွက်ငွေလို့သုံးရင်သုံးဖို့ဘယ်အသက်ရောက်တဲ့သူစီကဘလောက်ဝင်ငွေပြန်ရမလဲလှုပ်အားပါလှုပ်ခိုင်းမလဲဘယ်အလုပ်စီမံရမလဲ အလုံးမလုံးနိုင်သေးတဲ့ကလေးသူငယ်တွေကြတော့ဘလို့ပြုစုပြောထောင်ရမလဲ။တဲဘယ်နီးလန်းနဲ့ပြုစုပြောထောင်ရမလဲ။ဒါတွေဒါတွေဒါတွေ။ဖုံဖုံဖြစ်နေဖုံဖုံအဖေကိုကြည့်ပြီးတော့ကိုယ်လည်းတာနာဖောင်ရောက်တာပါမိဘလှုပ်ကျွေးရင်းနေပါ။ကိုယ်လည်းအဲ့လိုမျိုးမိဘနေရာမနေဘူးပေါ့။ဒါပေမဲ့မိဘကဒါအရေးကြီးတာကိုတိန်လုံးတကောင်စင်းသိရမှာလေ။အိမ်တိန်ကြီးဘွားတွတ်တက်ဖို့ဆိုတာတကောင်စင်းသိ
သိရတာကိုယ်အိမ်မှာဧည့်သည်ဘယ်လိုလာလို့လာမှမသိဘယ်လိုလုပ်ဧည့်သည်မှမသိဧည့်ကျယ်မှမသိသိတယ်နော်ဧည့်ကျယ်ဆိုတာဧည့်သည်ဆိုတာကိုယ်အိမ်လာရင်ဧည့်သည်လိုနေတာဧည့်ကျယ်ဆိုရင်ကိုယ်အိမ်လာရင် तू ကပဲအိမ်ရှင်လိုလုပ်သွားတာအဲ့ဒါကိုဧည့်ကျယ်လို့ခေါ်တာမဟုတ်လေဒီစရင်တွေကသိထားမှရမှာဗောတိုင်းပြည်မှာလည်းအဲ့လိုပဲနိုင်ငံမှာလည်းအဲ့လိုပဲအေးဖုံမုံတို့ရှစ်တန်းနှစ်ကတကောင်စရင်ကောက်တယ်ထင်ပါတယ်ရှစ်တန်းဆိုတော့82 83မှာဟုတ်တယ်ဖုံမုံတို့သခိုင်းသားဆိုတော့သခိုင်းမျိုးမှာဆိုတော့တောင်ဝန်ခွဲတာပဲရောက်တော့သခိုင်းမျိုးနယ်တွေကပဲတလိုင်းရွာဆိုတော့ရောက်တော့ဘာသွားတွေ့ရတော့ဆိုတော့ကားနဲ့ပို့လိုက်တာဟိုကြတော့လဲနဲ့တဆင်သွားတာစုရက်ကနေပြီးတော့ကားလန်းနေပြီးတော့လဲနဲ့ဝေးမောင်းတာပြောတယ်ရှစ်တန်းလေးရှစ်တန်းလေးပြောတယ်ဒါပြောတာဘလို့ပြောတော့လို့ဆိုတော့မိဘနဲ့ဝေးလို့ခွဲသွားလို့ပြောတာအတမျိုးတငယ်ချင်းနေနဲ့စုသွားလို့ပြောတာအတမျိုးချားတယ်အဲ့ဒီတုန်းကဟိုငယ်သေးတော့ဒီဟာပေါ်မှာတွေ့ရကြုံရတဲ့အရာတာကိုပဲမှတ်မိတယ်သူတ္တကိုတော့မမှတ်မိဘူးသူတ္တကတလားလောက်ကြာသလားအရင်20လောက်ကြာသလားမသိဘူးစရင်ကောက်ပါတိုင်တဆင်းစရင်ကောက်ရတာအကုန်လုံးဟာကြည်ဘာတော့ပြန်ပြောတော့ဆိုတော့ဒီစရင်ကောက်တော့အမေတိရှိတန်တိုက်ပုတ်အင်ကြီးပဲရှိမှာမေဒါမဲစတိကောလန်လို့လို့တိုက်ပုတ်အင်ကြီးလို့လို့ဘာလို့လို့လေးနဲ့မလူကြီးပေါ်ဘုတ်ဦးတွေဘာတွေစရင်စာရွက်စရင်စာရွက်ပါဘုတ်ဦးမဟုတ်ပါဘူးစရင်စာရွက်ဒီနဲ့အမလီတအိမ်ဝင်တအိမ်ထွက်သွားရင်ကိုယ့်ကိုလူကြီးပေါ်ထမညနေကြတော့လေဘလုံးကံမြန်တော့ကလေးဖြစ်ပြန်ရောအဲဒါလေးတွေပျော်တာတွေသွားအမှတ်ရ
not a cushy rama. Pomono, you are a door, you are baby. Sky mules on Naga door, you are. Damn, you need a door, you are jarred. Ansia gona. Pomono, the answer shout out, the archida. Did the ain't the ainsy Tamil like Zara? Pew him be Tamil Labuda Mobu. The ainsy at Tamil Juida. Oh, Babio Gomle. Sale Sade Gazale Gazade, a little look the body. Tegego ewo jira ede seda. Pomono miamari. Miuma le shima babeni. Go miuma machilo madira. Di dodu down that doyo at the lit, doyo are seda. Dodu down that ye seda ha. Take it down buji de get asia gone. Pemama doa shalu maya onti. Take a good other media dying song shout. Ta inam who de yo alunga. De yo alunga bio ye, lujidi, yo are lujidi loteva. You are ludain ludai. You do the eye, you a GDI, oh, that's all shout out. Mammy did a lady in a light boo. The lines of the memo down who eat your bureau, oh, the AOD, you watch who are. She shall, Eddie. She shall, you cut beer, I go down to me immediately, you will get. She cut beer. Who AOD is she better? We do her, Lane, a guy. Pomona or Lane, who had another cheating, a shout, send shout, you want shout out, no one. ပြောချင်တာကတကောင်စည်ရင်ဆိုတာဒါအရေးကြီးတာရဲ့တကောင်စည်ရင်ကောက်တဲ့အခါမှာဖုံမုံတို့ငယ်တုန်းကလိုပဲအခုငယ်တဲ့ចောင်းသူចောင်းသားဒီသားတွေသမီးတွေပဲအားကိုးပါမှာရဲ့ဒီသားတွေသမီးတွေဘက်ကလည်းပဲဒီတကောင်စည်ရင်ဆိုတာတိုင်းပြည်အတွက်အလွန်အရေးကြီးတာကိုစည်ရင်တကွက်တဲကိုသိပြီးသားလူပဲထဲလို့ရတော့မှာလို့ဒါအတိအကျရအောင် အင်းရှင်ဆိုရင်အင်းရှင်စင်းရင်ဧည့်တယ်ဆိုရင်ဧည့်တယ်စင်းရင်ထဲ့အင်းရှင်ဆိုရင်အင်းရှင်စင်းရင်ထဲ့အဲ့ကျေကြတော့အင်းရှင်လည်းမဟုတ်ဘူးဧည့်တယ်လည်းမဟုတ်ဘူးပေါ့ဒါထဲ့စရာမှမလိုတာဘုံမုံငယ်တုန်းကပျော်တာပဲရှိတယ်အခုလိုပေါ့လေဒီတောင်ဝန်ကြီးကဒါအကြီးပါလားလို့မသိဘူးစရင်ကောက်တာပဲပျော့ထည့်ပေးတာပဲစရင်ကောက်တာပဲပျော့ထည့်ပေးတာပဲတကောင်စင်းခုကြတော့ကိုကဒီ ဒီအသက်အရွယ်နဲ့ဒီလိုအတွေ့အကြုံတွေရလာခဲ့တော့တာဝန်တအားကြီးတာဒါအရေးကြီးတာအိမ်တဲ့အိမ်မှာစရင်တိကြမှုရှိမှာပဲအိမ်ရဲ့အဝင်အထွက်ကြီးဘွားတိုးတက်မှုအောင်မြင်မှုဆိုတာဒီစရင်မမူတည်တာလေတကယ်လို့စရင်လိန်ထားရင်ကြီးဘွားတိုးတက်မှုမရှိဘူးစရင်မလိန်တဲ့အုံတော့မိဘဖြစ်တဲ့သူကစရင်မသိရင်လေကြီးဘွားတိုးတက်မှုမရှိဘူးကြီးဘွားတိုးတက်အောင်လုပ်မရဘူးအဲ့တော့ဖုံမုံတို့ငယ်တုန်းကတော့မလိန်
In a dready saying, ye gee the loo, time be a dread, nanga dread, ah ye gee. No joy in the charge of pure biachin leader. Did the consign dilung the Amago Bru Aguma? Did that the miri Amago Bru Agua? Time be my saying a teacher yabuha, did that me Agua? The consign a dray or the chance a yen dray. Did saying manga muha? Miba will live a Nyampian yawsi. Midazu will live a piazia piazi on yawsi. Midazu yet when we turn with Mamia down, looked at a decent aim. Pomono Doya doya, the liha. Delsi delsi and Namero, Mammy Baddy. Kuso in Bay, she shadow maro. Pomono ye tambi de Lugidi. Lene, who ya would be said like Bure Dudido. Yanni Polonka notion, song be a dudo. Pesci Dadoman, and they were a chico yami. I did on a yayua. I don't want a wally. Yala got a bar call it. I don't want. I don't want wally. The G body. A little little Pesci Dadoma. The ambido Maya, but the gonsay and John Pio Dad. John Lujan Nadi said, Ye G day. Time you dwell at Dambo Shide, Midazu dwell at Luri, that is the midi, Lunari, so that let Dambo Shide, Dambo Gide. A Dalidio Mivadi, Luji to Maria, this is Jenny. Could you end around Saint Emma Gomida? Eddie Dungala, dear Dishi, Flaugomre.
ရှစ်တန်းရှစ်တန်းလောက်ပဲအသိရှိတာပေါ့ခုအသက်50လေးနဲ့အရွယ်လို့အသိမျိုးတော့ပဲရှိမှာအတွေ့အကြုံညင်းကွာတာဟုတ်အတွေ့အကြုံညင်းကွာတာအဲ့တော့လူကြီးတွေဟာကိုကအတွေ့အကြုံရှိတယ်လူငယ်တွေကိုအတွေ့အကြုံရအောင်လုပ်ပေးရမယ်အတွေ့အကြုံတွေပြောပြပေးရမယ်လူငယ်တွေကလည်းမိမိတို့ကတက်ကြွတဲ့စိတ်ဓာတ်ရှိတယ်တိုင်းပြည်မှာကိုကတန်ဖိုးကြီးတယ်လို့ကိုကိုခံယူပြီးတော့မောင်မောင်မာမာထောင်ထောင်လွားလွ
ကျားနေတဲ့အကြောင်းပေါ်မူတည်ပြီးတော့လူကြီးတွေရဲ့တန်ဖိုးကလည်းမနှိမ့်ကြဘူးဖြစ်လာမှာလူကြီးသက်သက်လူငယ်သက်သက်ဆိုရင်ဘလို့မှအစိမ်မပြေဘူးအဲ့လိုမိသားစုတစ်ခုမှလည်းပဲလူကြီးသက်သက်လူငယ်သက်သက်မိဘသက်သက်တာသမီသက်သက်ဆိုရင်အစိမ်မပြေဘူးမိဘနဲ့သားသမီးထမင်းတဝိုင်းထဲမှာအတူတူစားလို့ပြောလို့ဆိုလို့ဆုံးမလို့အဲအဲ့လိုနေကြရင်ဘလောက်ကောင်းတိုင်းပြည်မှာလည်းဒီတိုင်းပေါ့ လူကြီးတွေနဲ့လူငယ်တွေနဲ့ဟာတယ်လို့ပဲတယောက်ရဲ့အတွေ့အခေါ်ဆန်းသစ်မှုတွေကိုအတွေ့အကြုံများတဲ့သူတွေကလက်ခံပေးပြီးတော့အတွေ့အကြုံများခဲ့တဲ့သူတွေရဲ့အတွေ့အကြုံကိုအတွေ့အခေါ်ဆန်းသစ်တဲ့သူတွေကနားလေသဘောပေါက်ပြီးတော့လူကြီးလူငယ်နဲ့အဲ့လိုလေးဖြစ်စီချင်တာပေါ့လေဖုံမုံတို့မိသားစုမအားကအဖေကအဲ့လိုမနေရှာဘူးမနေရှာတော့ဖုံမုံတို့က တပြားချင်းကိုရောမြတ်ကြီးရဲ့အဆုံးအမကြောင့်မို့တာမိဘကိုဟိုမပြစ်မားတာပေါ့ဒါမှမဟုတ်အားမလို့အားမရတော့ဖြစ်တာပေါ့လေဘာလို့လူငယ်တွေကိုမချီးမြောက်တာလဲဘာလို့လူငယ်မြေတွေတည်းစကားမပြောတာလဲဒါလဲအရင်တခါလဲပြောခဲ့ဘူးဝိသာပါဘုံမို့အဖေအကြောင်းအဲ့တော့တကောင်စင်းရဲ့အကြောင်းပြုပြီးတော့ငယ်တုန်းကအဲ့ဒါကြီးပြန်ပေါ့အဲ့တလိုင်းရွာကိုသွားတော့ငါဟိုးဘုံမို့ရေနိုင်အလကကနေသွားလဲညင်ထုံးတော့ဒုက္
အဲ့လူငယ်တွေဟာလူငယ်တွေဒီပဲသွားပြီးအလုပ်လုပ်ရလို့ပျော်တဲ့အခါမှာလူငယ်တွေဟာလူကြီးအလုပ်လုပ်နေရတာပါလားပျော်ရုံတစ်ခုတည်းနဲ့မရပါလားတို့မှာတာဝန်ကြီးပါလားသကောင်စင်းကောက်မှတာဝန်ကြီးတယ်လို့ဒါလို့တွက်လို့မရလူငယ်ဆိုတာမိသားစုအတွက်တာဝန်ကြီးတယ်တာဝန်ကြီးကြီးယူရတော့လူငယ်ဆိုတာတိုင်းပြည်အတွက်တာဝန်ကြီးတယ်တာဝန်ကြီးကြီးယူရတော့မှာဒီအသီးလေးတွေပေါ်စီချင်တာပါ ခုတကောင်စင်းကောက်ကြတော့မှာလေဘသူကဥဆောင်ပြီးဘလို့ကောက်မယ်ဆိုတာတွေတော့ဘုံဘုံတို့ကတော့မသိပါဘူးသိလဲဟိုလိုဒီလိုမပြောချင်ပါဘူးလူငယ်တွေမှာတာဝန်ကြီးတယ်တကောင်စင်းကောက်မှရမဟုတ်ဘူးတကောင်စင်းကောက်ကောင်မကောက်ကောက်တာဝန်ကြီးတယ်ဆိုတာကိုသိစေချင်တယ်တကောင်စင်းကောက်ရမယ်အချိန်မှာဟိုအပြော်တက်တက်နဲ့ ကောက်တဲ့သူရှိတယ်လို့ဒီအတိလေးညံလေးဝင်ပြီးတော့မှတကောင်စင်းဝိုင်းပြုစုဆောက်ရှောက်ကောက်တဲ့သူတွေလည်းရှိမှာဒီတကောင်စင်းကိုလူငယ်တွေပါဝင်တယ်လို့တခြားတကောင်စင်းတွေလည်းလူငယ်တွေပါဝင်စေချင်တာဒါမှအတိအကျရမှာစင်းရင်မှန်ပါစင်းရင်မှန်လို့ရှိရင်လိန်နေညာတယ်ဆိုတာမဖြစ်နိုင်လူကြီးတွေကလည်းအညာမခံရတော့ဘူးစင်းရင်မှန်လူငယ်တွေကလည်းမလိန်မညာကြတော့ စရင်အလွဲနေလို့ရတော့လူငယ်တွေကလည်းလိန်ညညာကြအောင်ပါလူကြီးတွေကလည်းအညာအလိန်ခန်းနေရအောင်ပါအဲ့ဒီမိသားစုကဘယ်တော့မှမကြည်ပွားဘူးမတိုးတက်ဘူးဒါလေးတော့ဘုံဘုံကဒီတကောင်စရင်ကောက်တော့မယ်ဆိုတာနဲ့ပတ်သက်ပြီးပြန်ပေါ်လာလို့ပြောပြတာပါဟိုးငယ်တုန်းကကြွေးခဲ့မွေးခဲ့တဲ့ကျေးဇူးရှင်တွေစောင့်ရှောက်ခဲ့တဲ့ကျေးဇူးရှင်တွေကိုလည်းတတိယပါတယ်အေး ကိုနေရာကိုတာဝန်ကြီးကြီးယူတတ်ဖို့ငါတန်ဖိုးရှိတဲ့သူဖြစ်အောင်တာဝန်ကြီးတာလို့ဆောင်ရွက်မယ်ငါဟာတာဝန်ကြီးပါလားနေရာထိုင်ရတာတာဝန်ကြီးပါလားကိုကိုကိုကောင်းအောင်ဆောင်ရှောက်ထိန်းသိမ်းနဲ့စိတ်ဓာတ်တွေပေါ်လာတယ်အဲ့ဒီအသည့်တွေဝင်လာတာပေါ့လေအဲ့ဒါနဲ့ပဲဘုံဘုံကဘဝဖြောင်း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 လာတယ်လို့ဆိုလိုချင်တာပါဒီအသည့်လေးတွေဝင်ပြီးတော့ကိုကိုကိုတန်ဖိုးရှ
Luya Kayiko, Yayok Nine De, Turo Kongli, Pija, Vazi Gondri.